โอเคเอาลงမင်္ဂလာပါခင်ဗျကျွန်တော်တို့ဒီတစ်ခါကျွန်တော်တို့ဒီစီကင်းကာတာပေါ့နော်စီကင်းကာတာကိုကျွန်တော်တို့နည်းနည်းလေးလာမယ်ဆိုတော့ဒါကျွန်တော်တို့ဝင်ကျိုးလေးထွက်ကျိုးလေးတည်အောင်လို့နည်းနည်းစာစုကြည့်မဲ့ပေါ့ဗျာโอเคဒီကောင်ကတော့ကျွန်တော်တို့ဒီမှာမြင်နေရတဲ့ပဲဒါ B လို့ရေးထားတယ်ဒီကောင်ကတော့ L လို့ရေးထားတယ်ဒါကြီးငုံနဲ့တန်ငုံနှစ်ငုံရှိပါတယ်โอเคဒါတန်ငုံဖြစ်ပါတယ်ဒါကြီးငုံဖြစ်ပါတယ်โอเคဒီကြီးငုံဒီ B ဆိုရင်ကျွန်တော်တို့ battery လေးလာတဲ့ကောင်ပါ B ကနေပြီးတော့ကျွန်တော်တို့မီးဝင်ပြီးလို့ရှိရင် L နေတော့မီးပြန်ထွေတဲ့ကောင်ပါဒါပေမဲ့အပေါင်းပဲပြန်ထွေပါတယ်အပေါင်းဝင်တယ်အပေါင်းထွေတယ်အနှုတ်တော့အနှုတ်တက်ပေါ့နော်တော့ကျွန်တော်ဘယ်လိုမျိုးအလုပ်လုပ်လဲဆိုတော့ကျွန်တော်ဒီမီးကျိုးနဲ့ဆဲပြီးတော့ကျွန်တော်စပြပါမယ်ဒီကျိုးလေးကျွန်တော်လုပ်ထားပါတယ်စိုင်းအောင်လွယ်အောင်လို့ပါโอเคကျွန်တော်ညှပ်ပြီးโอเคပြီးလို့ရှိရင်ကျွန်တော်တို့ B ဆိုရင်ကျွန်တော် battery သွားမယ်ကောင်ပါโอเคဒါ battery သွားမယ်ကောင်ပါဒီ battery မှာစညှပ်ပြီးပြန်ထွေတဲ့ကောင်လဲအပေါင်းပါပဲအပေါင်းထွေပြီးဒါထွေတဲ့ကောင်ပါအဝါထွေတဲ့ကောင်ပါဥပမာပေါ့နော်ကျွန်တော်ဥပမာနေနဲ့ပြလာပါစက်ကတည်းကကျွန်တော်တို့မီတီနှလုံးရှိပါတယ်အရှိမီနဲ့အနောက်မီနှလုံးရှိပါတယ်โอเคအရှိမီနဲ့အနောက်မီနှလုံးရှိလို့ရှိရင်ကျွန်တော်စပြပါမယ်ထပ်ပြီးတော့စီကင်းနဲ့ကတ်တော့ရဲ့အလုံးလုံးပုံပေါ့နော်โอเคကျွန်တော်တို့ဒါအနှုတ်ကျွန်တော်ခြေလိုက်ပါပြီအနှုတ်ကျိုးကျွန်တော်ဘက်ထရီရဲ့အနှုတ်ကျိုးကျွန်တော်ခြေလိုက်ပါပြီโอเคအပေါင်းကျိုးဝင်မယ်နှလုံးဆိုရင်အလုံးလုံးပါတယ်ဒါပေမဲ့ဥပမာကျွန်တော်အနောက်မီပြသွားတယ်ဗျာအနောက်မီပြသွားလို့ရှိရင်အရှိမီပဲတည်နေမယ်သူမကစားဘူးအဲ့လိုမျိုးပေါ့အရှိမီပြသွားလို့ရှိရင်အနောက်မီအရှိမီပြသွားလို့ရှိရင်အနောက်မီမကစားပါဘူးအရှိမီပြသွားလို့ရှိရင်အနောက်မီမကစားပါဘူးတည်နေတယ်လင်းတယ်မကစားပါဘူးမိတ်တုံမဖြစ်ဘူးပေါ့ဗျာโอเคဒါဆိုရင်ဒီစီကနေမီကတော့အလုံးလုံးတော့ယူရှင်းတယ်လွယ်တယ်ကျွန်တော်ဘယ်လိုမျိုးအလုံးလုံးလဲဆိုတော့ကျွန်တော်အခုပြထားတဲ့အတိုင်းပဲအလိုလိုပါတယ်ဒါပေမဲ့ဒီဂျားမှာခလိုလေးရှိမယ်မီကျူးလေးရှိမယ်ဒါပေမဲ့အယောင်တော့မတူဘူးပေါ့ဗျာဒါတော့ကျွန်တော်လွယ်ကူအောင်လို့ကျွန်တော်အယောင်တော့မရွေးထားပါဘူးဒီရှိတဲ့အယောင်နဲ့ပဲကျွန်တော်လုပ်ပေးလိုက်ပါတယ်ဒီနည်းနဲ့စမ်းလို့ရပါတယ်โอเคအားလုံးစိတ်ပြေကြပါစေနောက်ဗီဒီယိုမှာပြန်ပြပါမယ်บ๊ายบาย